မင်းစီမတ်တဲ့ view scene တွေကိုထုတ်လွှင့်ပေးနေပါတယ်။အခုတော့မက်ခွာညိုတင်ဆက်ပေးထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါရှင်။မလေးရှားနိုင်ငံရဲ့အပန်းဖြေနာနေရာလန်ကာဝီကျွန်းဟာစက်တင်ဘာလ16ရက်နေ့ကစပြီးခရီးသွားတွေနဲ့ပြန်ပြီးတော့တက်ဝင်စီကလာနေပါပြီ။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုထိန်းချုပ်ဖို့အသွားအလာတွေကန့်သက်တားမြစ်ခဲ့ရတာကြောင့်နိုင်ငံခရီးသွားလုပ်ငန်းကိုအတော်လေးထိခိုက်ခဲ့ပြီးတော့မှအခုလန်ကာဝီကျွန်းကိုပထမဆုံးအနေနဲ့အစံသဘောပြန်ပြီးတော့ဖွင့်ပေးလိုက်တာပါမလေးရှားနိုင်ငံရဲ့ခရီးသွားလုပ်ငန်းပြန်ပြီးဥမော်လာတော့မလားကတ်ယောဂါကူးစက်မှုအခြေအနေကရောစိတ်ချရပြီလားဆိုတာကိုတော့စောင့်ကြည့်ရမှာပါ AFP သတင်းတစ်ပုဒ်ကိုပြောပြပေးပါမယ်ရှင် COVID-19 လိုင်းဒဏ်ကိုအတော်လေးရင်ဆိုင်တိုက်ခိုက်ခဲ့ရတဲ့မလေးရှားဟာဒေသတွင်းခီးစဉ်တွေအပေါ်လတော်ကြအောင်ကန့်သက်တားမြစ်ခဲ့ရပြီးအခုထိလည်းနိုင်ငံတကာနယ်စပ်တွေကိုကျယ်ကျယ်ပြန့်ပြန့်ပိတ်ထားတော့မှာပဲ။ဒါပေမဲ့လည်းကတ်ယောဂါကူးစက်နှုန်းတဖြည်းဖြည်းကျဆင်းလာနေတာနဲ့အမျှမလေးရှားရဲ့အပန်းဖြေခီးစဉ်အဓိကနေရာတွေကတခုဖြစ်တဲ့လန်ကာဝီကျွန်းကိုပြည်တွင်းခီးစဉ်တွေအတွက်အစမ်းသဘောနဲ့ပထမဆုံးဖွင့်ကြည့်ဖို့ရွေးချယ်ခဲ့ကြပါတယ်။စက်တင်ဘာ16ရက်ကြာသာပတေးနေ့မှာလန်ကာဝီကျွန်းကိုပထမဆုံးစိုက်တဲ့ခရီးသည်တွေလေရင်ဆင်းသက်လာတဲ့ဆိုရင်ပဲရေပိုက်တွေနဲ့ထိုးပက်ပြီးတော့ကြိုဆိုခဲ့ကြပါတယ်။ COVID-19 လိုင်းဒဏ်ကိုအတော်လေးရင်ဆိုင်တိုက်ခိုက်ခဲ့ရတဲ့မလေးရှားဟာဒေသတွင်းခရီးစဉ်တွေအပေါ်လအတော်ကြာအောင်ကန့်သက်တားမြစ်ခဲ့ရပြီးအခုထိလည်းနိုင်ငံတကာနယ်စပ်တွေကိုကျယ်ကျယ်ပြန့်ပြန့်ပိတ်ထားတော့မှာပဲ။ဒါပေမဲ့လည်းကတ်ယောဂါကူးစက်နှုန်းတဖြည်းဖြည်းကျဆင်းလာနေတာနဲ့အမျှမလေးရှားရဲ့အပန်းဖြေခရီးစဉ်အဓိကနေရာတွေကတခုဖြစ်တဲ့လန်ကာဝီကျွန်းကိုပြည်တွင်းခရီးစဉ်တွေအတွက်အစမ်းသဘောနဲ့ပထမဆုံးဖွင့်ကြည့်ဖို့ရွေးချယ်ခဲ့ကြပါတယ်။အန်ဒရီယာမန်ဂါဆွန်ကကွာလာလမ်ပူမှနေထိုင်ပြီးလန်ကာဝီကျွန်းကိုမိသားစု6ယောက်နဲ့အတူရောက်လာတာပါ။ They did an amazing job with customer service and helping you through it. I mean, we're a family of 6. 2020 ဖေဖော်ဝါရီလလောက်ကတည်းကဘယ်ကူမှမသွားရမလာရနဲ့ဆိုတော့အရန်ကိုစိတ်လုံရှားနေတာပါပဲ။ဒီလိုလာတာကျွန်မအတွက်တကယ်ကိုစိတ်လှရှားစရာပါကလေးတွေကလည်းအိမ်ကနေထွက်ရတာနဲ့ကိုပဲပျော်နေကြတော့တာပါပဲကန့်သက်ချက်ဖြေလျှော့တဲ့ကနဦးခွင့်ပြုချက်အရကျွန်းရဲ့အစွန်ဖျားကအုံပင်စုရရှိရာကံကြေတွေတက်ဝင်လှုပ်ရှားလာချိန်မှာဟိုတယ်ရင်းနဲ့စီးပွားရေးလုပ်ငန်းတွေကိုလည်းပြန်ဖွင့်ခွင့်ပေးထားပါတယ်ဒီကျွန်းကိုလာလေခြင်းနဲ့ခရီးသွားတွေကာကွယ်ဆေးအပြည့်အဝထိုးထားဖို့လိုမှဖြစ်ပြီးဒီကပြန်မထွက်ခွာခင်မှာလည်းယောဂပိုးရှိမရှိစမ်းသပ်စစ်ဆေးခံကြရမှာပါအပျော်စီးရွက်လေကုမ္ပဏီအကြီးအကဲအလက်ဇန်ဒါအိုက်ဇက်စ်ကဗိုင်းရပ်စ်ထိန်းချုပ်ရေးကန့်သက်ချက်တွေရဲ့ရိုက်ခတ်မှုကြောင့်အတော်အထိနာခဲ့ရတဲ့လန်ကာဝီကျွန်းမှာအခုလိုစီးပွားရေးလုပ်ငန်းတွေပြန်ဖွင့်လိုက်တာကိုဝမ်းသာကြောင်းပြောပါတယ် Working again and I think the whole island Space ကန့်သက်တာတွေနောက်ထပ်ထပ်ကြုံလို့ကိုမဖြစ်တော့ပါဘူးကျွန်တော်တို့စီးပွားရေးလုပ်ငန်းတွေပြန်ဖွင့်ဖို့လိုတယ်လူတွေအလုပ်ပြန်လုပ်ကြမှာဖြစ်မယ်မလေးရှားနိုင်ငံကိုအခုထိအောင်နိုင်ငံခြားခရီးသွားတွေလာခွင့်မပြုသေးပေမဲ့ဒီနိုင်ငံရဲ့အနောက်မြောက်ဘက်ကမ်းလွန်ပင်လယ်ပြင်ကဒီကျွန်းကလေးကတော့ပြည်တွင်းပြည်ပခရီးသွားတွေရဲ့သဲချေကျိုက်နေရာတစ်ခုပါ2019ခုနှစ်ကဆိုရင်လန်ကာဝီကျွန်းကလေးကိုဧည့်သည်ပေါင်း 3.6 သန်းလောက်ရောက်လာခဲ့ကြပြီးကတ်ယောဂါစဖြစ်ပြီးဆိုကြတဲ့ကလာရောက်လည်ပတ်သူထိုးချသွားခဲ့တာပါတကယ်လို့သာအခုလိုကွက်ပြီးဖွင့်ပေးတဲ့လန်ကာဝီကျွန်းရဲ့ခရီးသွားလုပ်ငန်းလည်ပတ်မှုအောင်မြင်ပြီးဆိုရင်တခြားအလတ်ရဲ့အပန်းဖြေနေရာတွေကိုလည်းပဲမကြခင်မှာဆက်ပြီးတော့ဖွင့်ပေးသွားလိမ့်မယ်လို့မျှော်လင့်ကြပါတယ်။အိန္ဒိချင်းထိုင်းနိုင်ငံကတော့ကာကွယ်ဆေးအပြည့်အဝထိုးထားတဲ့နိုင်ငံခြားသားတွေအတွက်ဖူးကပ်အပါအဝင်ကျွန်းအတော်များများကိုပြန်ဖွင့်ထားပေးပြီးပါပြီ။မလေးရှားနိုင်ငံဟာကူးစက်မြန်ဗီဇပြောင်း Delta Virus ပိုးပြန့်နှံ့မှုမြင့်မားလာခဲ့တာကြောင့်ဇွန်လကစပြီးတနိုင်ငံလုံးတိုင်းတာနဲ့အသွားအလာတွေကန့်သက်ပိတ်ပင်ထားခဲ့ပါတယ်။အခုထိဆိုရင်ကူးစက်ခံရသူ2သန်းကျော်နဲ့သေဆုံးသူ 12,000 ကျော်အထိရှိထားပါတယ်။ဒါပေမဲ့လည်းမကြသေးခင်သတင်းပတ်တွေအတွင်း Virus ကူးစက်ပြန့်နှံ့နှုန်းရော့ကျလာခဲ့တာနဲ့ကာကွယ်ဆေးထိုးနှုန်းမြင့်တက်လာပြီးလူဦးရေရဲ့ထဝက်ကျော်ကိုအခုခါမှာကာကွယ်ဆေးအပြည့်ထိုးပြီးပြီဖြစ်တာကြောင့်အာဏာပိုင်တွေကကန့်သက်ထိန်းချုပ်မှုတွေကိုစပြီးလျှော့ပေးကြတာဖြစ်ပါတယ်ရှင်။